ကျွန်တော်တို့ကာလာတပ်ပရုပ်အကြောင်းပဲထပ်ပြီးတော့ပြောမှာပါဟုတ်ကဲ့ကာလာတပ်ပရုပ်ဖြစ်ပေါ်တဲ့အကြောင်းကိုတော့မနေ့ကပြောပြီးပြီနော်ကျွန်တော်တို့မိခွန်းနေလည်းရှိပါတယ်ခင်ဗျ18ရက်3လ2026မှ12ရက်9လ2026ထိအောင်ကာလာတပ်ပရုပ်ဖြစ်ပေါ်မှာပါအားလုံး116ရက်ကြာပါတယ်ဟုတ်ကဲ့ဆရာကာလာတပ်ပရုပ်ဖြစ်ပေါ်တဲ့အခြေအနေတော်တော်များများမှာဆရာကဒီတစ်ချိန်ဘာလို့ထုတ်ပြောရတာလဲလို့မေးလာနိုင်တာပေါ့နော်အခုတော့မေးတဲ့လူမရှိပါဘူးနော်မေးလာနိုင်တာပေါ့ကျွန်တော်တို့12ရာသီခွင်မှာဝါရောရာသီ4ရာသီပေါ့ဗျာဝါရောတက်ရာသီ3ရာသီရှိပါတယ်မိထုံရဲ့တူရဲ့ကုံရာသီရဲ့နော်3ရာသီရှိပါတယ်အဲ့ဒီ3ရာသီမှာကျွန်တော်တို့ဟိုတမိုင်းကိုတော့1945နောက်ပိုင်းမှာပဲကျွန်တော်ဒါလေ့လာတာပါဟိုဘက်ကဟာတွေပြန်ပြီးတော့ဘက်ဆုပ်ပြီးတော့လေ့လာရင်ရပါတယ်ကျွန်တော်တို့1945ကနေပြီးတော့တရက်ဒလာ1945ကနေပြီးတော့ဒီနေ့ထိအောင်နော်မိထုံရာသီမှာမိထုံ4ရာသီပေါ့နော်ဝါရောရာသီမှာရာဟုဂျူက9ချိန်ဖြတ်တန်းပြီးပါပြီနော်နောက်ထပ်2ရာသီမှာကျွန်တော်တို့ကောစာရာဟုဂျူက2ရာသီမှာ4ချိန်ဖြတ်တန်းပြီးပါပြီ2ရာသီကလည်းဝါရောရာသီပါပဲနော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီကုံရာသီမှာ9ချိန်ဖြတ်တန်းပါတယ်ခင်ဗျနော်ကုံရာသီ9ချိန်ကအခုဖြတ်တန်းနေပါတယ်ဒီဝါရောရာသီတွေမှာအဲ့မှာကျွန်တော်တို့ဝါရောရာသီတွေမှာဟိုပါပေါ့နော်ဟိုကောစာရာဟုဂျူဖြတ်တန်းတော့မှာကျွန်တော်တို့ပထမ1945ဒုတိယကမ္ဘာစစ်ဟီရိုရှီမာနဲ့နာဂါစကီတော့ကျွန်တော်ပြောပြီးပြီနော်ဟုတ်ပြီအဲ့ဒါက1945ဝါရောရာသီမှာကာလာတပ်ပရုပ်ဖြစ်ပေါ်တော့ဖြစ်ခဲ့တာမေထုံရာသီမှာဖြစ်ခဲ့တာဆရာတူရာသီဝါရောရာသီမှာဘာဖြစ်ခဲ့လဲကျွန်တော်တို့ဒါလေ့လာမှာလीမေးရမှာတူရာသီကြတော့ဗျမဖြစ်စဉ်ကောင်းကောင်းတူရာသီက4ချိန်တော့ရှိသွားပြီဖြစ်စဉ်ကောင်းကောင်းကျွန်တော်တို့မှတ်မိနေတဲ့ဖြစ်စဉ်မရှိဘူးပေါ့နော်ဟိုဒိတ်တွေကတော့ရှိပါတယ်နော်ဒိတ်တွေတော့ရှိတယ်ဒါမှမဟုတ်တူရာသီကိုကျွန်တော်တို့တိုင်းသည့်ပြည်သည့်ကျွန်တော်တို့စိတ်ထဲမှာဟိုကျွန်တော်တို့ဟိုတမိုင်းဖတ်ပြီးတော့ပြောတာမဟုတ်လေကျွန်တော်တို့စိတ်ထဲမှာစွဲနေတဲ့ဒိတ်မတွေ့ရဘူးအခုကျွန်တော်တို့မေထုံရာသီကိုရာဟုဂျူရောက်တော့ကတော့ကျွန်တော်စိတ်ထဲမှာစွဲနေတာရှိတယ်နော်စွဲနေတဲ့ဒိတ်တွေရှိတယ်မေထုံရာသီမှာနော်မေထုံရာသီမှာရာဟုဘယ်ချိန်တော့ရောက်ခဲ့သေးတော့အဲ့တော့လည်းကာလာတပ်ပရုပ်ဖြစ်တာပဲနော်ဝါရောရာသီမှာပဲမေထုံရာသီမှာဖြစ်တော့9ရက်3လ2019ကနေ23ရက်9လ2020အထိအောင်မေထုံရာသီကိုဝါရောရာသီကိုရာဟုဖြတ်တန်းတယ်။တနိုင်ငံလုံးသိနေတာပဲတကဘာလုံးခံရတာပဲဘာဖြစ်ခဲ့တော့1945နောက်ပိုင်းမှာနော်4ချိန်မြောက်မှာ5ချိန်မြောက်မှာ5ချိန်မြောက်မေထုံရာသီကိုဖြတ်တန်းတဲ့အချိန်1945ကနေ2026အတွင်း5ချိန်ဖြတ်တန်းတဲ့အချိန်မှာ9ရက်3လ2019ကနေ23ရက်9လ2020အတွင်းမှာကာလာတပ်ပရုပ်ဖြစ်ခဲ့တယ်ကျွန်တော်ဒိတ်ပြန်မရှာတော့ဘူးဘာဖြစ်ခဲ့တော့ဆိုတာလူတိုင်းသိတယ်2019 2020လीကျွန်တော်တို့အသက်ပြည့်ရနေလွတ်အောင်ပြေးရတာလीကိုပြစ်လीဟုတ်တယ်နော်အဲ့လိုဖြစ်ခဲ့တယ်ဟုတ်ပြီနော်ဒါဒီဝါရောရာသီမှာဖြစ်တာမိထုံရာသီဝါရောရာသီအခုရောက်နေတာကုံရာသီဟုတ်ပြီကုံရာသီမှာကျွန်တော်တို့ဒီဖြတ်တန်းခဲ့တာကကျွန်တော်ဒီ2026အထိ9ရက်စနေ2026အထိရှိမှာနော်9ချိန်မြောက်ဖြတ်တန်းတာအဲ့တော့ဒီကုံရာသီကိုရာဟုဖြတ်တန်းတော့မှာဒါမျိုးရာဟုကတော့ကျွန်တော်တို့တာယနာစလစ်ဆိုရင်တော့ဟိုပေါ့ဟိုကျွန်တော်တို့နိယယနာစနစ်ဆိုရင်တော့18ရက်5လ2025ဒီ9ရက်12လ2026ထိအောင်သူကကုံရာသီရာဟုရောက်တာဟုတ်လားကျွန်တော်တို့မြင်ငင်ကြီးပဲလုတ်ခဲ့တာအဲ့တော့မရောက်သေးဘူးအဲ့တော့မင်ရာသီမှာပဲရှိသေးတယ်ရာဟုကျိုးကနော်အဲ့တော့ဆရာအဲ့ဒါဆိုရင်ဘက်ပြန်ဆုတ်လိုက်တော့6ရက်3လ1988မှာ23ရက်9လ1989အထိကမ္ဘာနိုင်ငံကြီးကိုပြန်ကြည့်လိုက်ဝါဆောစာချုပ်ကြီးအဲ့ဒီမှာ
ပြည့်ခဲ့တယ်ပေါ့ဗျာဆိုဗီယက်ယူနီယံကြီးအဲ့ဒီ1988 89မှာပဲဟိုကခွဲထွက်ဒီကခွဲထွက်ဒီဖြစ်ကုန်တာကမ္ဘာအရေးလीနော်အဲ့တော့ကာလာတပ်ပတ်ရုပ်ဖြစ်ခဲ့တယ်1988 89 1988 89အခြေအနေကိုကျွန်တော်တို့မြန်မာပြည်အခြေအနေလဲသိတဲ့အတိုင်းပဲလीနော်အဲ့ဒါတော့လူတိုင်းသိနေလို့မပြောတော့ဟုတ်လားအခုကျွန်တော်တို့18ရက်5လ2025ကနေ9ရက်12လ2026အတွင်းကုန်ရာသည်ဝါရောရာသည်ဒီရာသည်ကိုဖြတ်တန်းတော့မှာထူးခြားဖြစ်စဉ်ဒီကမ္ဘာကြီးကိုပြောတာနော်ကြားတဲ့အတိုင်းပဲအီရန်ဘာဖြစ်နေလဲဟုတ်လားအီရန်ဘာဖြစ်နေလဲဒီဝါရောရာသည်တွေကကြောက်စရာကောင်းတယ်နော်ဝါရောရာသည်ကကြည့်လေဗျာဝါရောရာသည်ဘက်မှာရာဟုရှိတယ်သင်ရာသည်မှာကိတ်ရှိတယ်လေသင်ရာသည်ကမီးရာသည်ဟိုဘက်ကလေးရာသည်လေလေးနဲ့မီးလေဒီပြင်ဂျိုတွေမှာအမီးမရှိဘူးနော်ဒီရာဟုတစ်ခုတည်းအမီးရှိတာဦးကောင်ကလေးရာသည်ဆိုရင်အမီးကမီးရာသည်ပဲဦးကောင်ကမီးရာသည်ဆိုရင်အမီးကလေးရာသည်ရာဟုဂျိုရဲ့ထူကြချက်ကကျန်တဲ့ဂျိုတွေမှာအဲ့လိုအမီးတက်မထားဘူးထူးဆန်းတယ်နော်ရှေးတုန်းကဒါပဟေလိတွေနဲ့လုပ်ခဲ့တာကျွန်တော်တို့ဟိုပေါ့ကျွန်တော်တို့ကတော့ကဘာမြေကြီးကိုတော့စာအုပ်ကြီးလိုပဲသဘောထားရတာပေါ့ဗျာအဲ့လိုနဲ့ရှောက်ဆင်းချင်းကြည့်တာပေါ့နည်းနည်းတော့ပြင်ပန်းတာပေါ့နော်အဲ့ဒါကဇန်လေးအဲ့ဒါကကျွန်တော်တို့အတွက်အရသာနော်အခုဆိုရင်နော်ကျွန်တော်တို့ဒီမှာ1988 89ကုန်ရသည်ကိုရောက်ခဲ့တယ်ဟုတ်ပြီနော်1988 89ကုန်ရသည်ဝါရောရသည်လေးရသည်မှာရောက်ဖြတ်တန်းတော့မှာအပြောင်းလဲတွေဖြစ်ခဲ့တယ်အဲ့တော့ဆိုဗီယက်ပြည်တော်စုဘာဖြစ်တော့အခု2025 2026မှာဝါရောရာဒီရောက်နေပြန်ပြီကုန်ရာဒီကိုရောက်နေပြန်ပြီအခုနေတိုးအဖွဲ့ဘာညာကြွေးကွာတွေပြောနေပြီအတန်ပလန်တွေထွက်နေတာဟုတ်ပြီနော်အဲ့တော့ဟိုပေါ့ဟိုစိတ်ဝင်စားစရာလေးတွေပေါ့ဗျာကျွန်တော်ပြောချင်တာကဒီကာလာတပ်ပယုတ်ဝါရောရာဒီမှာဖြတ်တန်းတော့မှာထူးခြားဖြစ်စဉ်ကြီးတွေဖြစ်ခဲ့တာကိုကျွန်တော်ပြောတာပါအခုကျွန်တော်တို့ကာလာတပ်ပယုတ်က18ရက်3လနေ12ရက်9လအထိဖြစ်မှာ12ရက်9လအထိဖြစ်မှာကျွန်တော်1945ဖြစ်တုန်းကတော့29ရက်9လဆိုတာသူက6ရက်8လမှာဖြစ်လိုက်တော့ခင်ဗျစဉ်းစားကြည့်လေဗျာပြာပုံထဲမှာလူတွေခင်ဗျတီးတဲ့လူကတီးဒဏ်ရာတွေနဲ့ဆိုရင်ခင်ဗျမြေမကောင်းရှူမကောင်းကြီးဒါမေးထုံရာဒီမှာဖြစ်ခဲ့တာနော်အခုမေထုံရာဒီမှာကျွန်တော်တို့ခုန2019တော့ရောက်တော့ကြည်လေမြေမကောင်းရှူမကောင်းလေရာဟုကျအဲ့တော့လည်းကာလာတပ်ပတ်ဖြစ်တာမေထုံရာဒီမှာဖြစ်တဲ့ကာလာတပ်ပတ်နဲ့ကုံရာဒီမှာဖြစ်တဲ့ကာလာတပ်ပတ်အခုကကုံရာဒီမှာဖြစ်တာမေထုံရာဒီမှာတော့နှစ်ကြိမ်ကြုံပြီးပြီအဲ့ဒီနာဂါစကီဟီရိုရှီမာအဲ့ဟာရဲ့ကိုဘေးရဲ့အခုကျွန်တော်တို့ကုံရာဒီမှာကုံရာဒီကြတော့ဟိုအန်နေရီမပြောမင်းပြောင်းမင်းလွဲတွေကိုပြောတယ်နော်မင်းပြောင်းမင်းလွဲတွေဆိုတော့ဆိုဗီယက်ယူနီယံဆိုကြည့်လေအဲ့တော့မီခေဂေါ်ဘာချော့တို့ခေပဲလေအဲ့တော့အမေရိကန်သမ္မတဆိုတော့တဲ့ကျွန်တော်ရှောက်ရှားကြည့်တွေ့တယ်နော်အဲ့တော့ဆိုလိုတာကတော့ပေါ့ဗျာကျွန်တော်တို့ဒီကာလာတပ်ပတ်ရုပ်ဖြစ်တဲ့အချိန်ကဟိုပေါ့တိတ်လေပူစရာတော့မလိုဘူးဘာလို့ဆိုတော့ကျွန်တော်တို့မေထုံရာဒီရတာလူတွေကိုပြလူတွေကိုတိုက်ရိုက်ဒုက္ခရောက်တာလေအနုမြူလူတွေကိုတိုက်ရိုက်ဒုက္ခရောက်တာဒီကုံရာဒီမှာဖြစ်တဲ့ကာလာတပ်ပတ်ကတော့ဟိုတိုင်းပြည်တွေနဲ့ပိုးဆိုင်နေတယ်နော်တိုင်းပြည်တွေနဲ့ပိုးဆိုင်နေအဲ့လိုပဲကျွန်တော်တို့ယူဆလို့ရတယ်ခင်ဗျာစဉ်းစားကြည့်လေဗျာ1988 1989ကဘာနဲ့ဝမ်းအဲ့တော့လည်းအဲ့တော့သိတဲ့အတိုင်းပဲနော်ကျွန်တော်တို့ငယ်ငယ်တုန်းကဆိုအဲ့ယူဂိုစလာဗီးယားတို့ဘာတို့ဆိုအခုကျွန်တော်တို့မကြားဘူးတော့မတွေ့တော့ဘူးဒါကျွန်တော်တို့ကဒါအပေါ်ယံဟိုတမိုင်းကိုသိတာပါဟိုလူကျွန်တော်တို့ကနည်းနိုင်ငံကြီးတွေကိုလေ့လာပြီးပြောနေတာမဟုတ်ကျွန်တော်တို့ငယ်ငယ်ကြားဘူးခဲ့တာပဲပြောနေတာနော်အဲ့မှာဒိတ်တွေရှာလိုက်ရင်တော့တွေ့မှာပေါ့ဗျာကျွန်တော်ပြောချင်တာကဒီကုံရာဒီကိုရာဟုကျူဖြစ်ပေါ်တော့ဖြတ်တန်းတော့ဖြစ်ပေါ်လာတဲ့ကာလာတပ်ပရုပ်ကနိုင်ငံရေးအပြောင်းအလဲတွေအဲ့တော့ဝါစောစာချုပ်တို့ဘာလို့ပြက်ခဲ့တယ်လေဒါမှအဲ့ကာလာတပ်ပရုပ်ပြီးသွားတဲ့အချိန်မှာကပိုင်းငြိမ်းချမ်းသွားတယ်နော်ကပိုင်းငြိမ်းချမ်းသွားတယ်အဲ့ဒါတော့မင်္ဂလာသတင်းပဲဗျာနော်အဲ့ဒါမင်္ဂလာပဲနော်1945ကာလာတပ်ပရုပ်ကြီးပြီးတော့
ဒုတိယကမ္ဘာစစ်ကြီးလည်းပြီးသွားတယ်နော်အဲ့မှာစစ်အေးကာလဘာညာဖြစ်သွားတယ်နော်အဲ့လို1945မတိုင်ခင်များ1939ကနေဒုတိယကမ္ဘာစစ်စတယ်အခုကကျွန်တော်တို့ရောက်နေတာ1939နဲ့1945ကြားကာလရောက်နေတာနက်ခတ်လိုင်းအနေနဲ့ပေါ့နော်နက်ခတ်လိုင်းနက်ခတ်ဒိတ်နဲ့ကြည့်မယ်ဆိုရင်ဒါ1945နဲ့1939ကြား6နှစ်ဖြစ်နေတာအဲ့6နှစ်ခင်ဗျာကြည့်လိုက်လေဗျာဘယ်လောက်ဒုက္ခတွေရောက်ကုန်လူတွေဘယ်လောက်သေးကုန်တော့အခုရောဟုတ်လားအခု2026ကိုဘက်ပြန်ဆုပ်လိုက်အခုမှစမ်းတိုင်းဟိုနော်2025ကိုဘက်ပြန်ဆုပ်လိုက်ကဲ6နှစ်ပြန်ဆုပ်လိုက်2019ကနေကျွန်တော်တို့စိတ်အေးစရာတွေကများများတွေးခဲ့လားစိတ်ပူစရာတွေကများများတွေးခဲ့လားကိုဗစ်ကလေးကနေဒီနေ့ထိအောင်နော်အဲ့ဒါကြောင့်အခုကျွန်တော်တို့ဒီကာလာတပတ်ရုပ်ပြီးသွားရင်တော့ကျွန်တော်အေးချမ်းမယ်လို့ကျွန်တော်ယုံကြည်တယ်နော်အေးချမ်းမယ်လို့ယုံကြည်တယ်ဘာကြောင့်လဲဆိုတော့1945အနုမြူကိစ္စဘာညာပြီးသွားတဲ့အချိန်မှာကဘာကြီးကလက်နဲ့ချတဲ့လူတွေကလက်နဲ့ချငြင်းညမ်းသွားတယ်နော်အခုကတော့ကျွန်တော်နိုင်ငံရေးနဲ့ဆိုင်တဲ့ကုန်ရသည်1988ဖြစ်ပေါ်ခဲ့တယ်နော်မီခီကောဘာချောတို့ဘာလို့ဖြစ်ပေါ်ခဲ့တယ်ဒါဆိုဗီယက်ပြည်တော်စုကြီးသူတို့ခွဲထွက်ကုန်ကြတယ်နော်ကျွန်တော်တို့တိုင်းပြည်လည်းအဲ့တော့ကပြီးတဲ့အတိုင်းပဲလေနော်ဖြစ်ခဲ့တာပဲအခုက2026ကကုန်ရသည်မှာရောက်တဲ့အချိန်ကာလတပတ်ရုပ်ဖြစ်တယ်အခုလည်းအစိုးရအပြောင်းလဲတွေလုပ်နေကြတာပဲလေအစိုးရအပြောင်းလဲတွေလုပ်နေကြတာပဲနော်အဲ့တော့အော်လို့လက်ခတ်ပြီးနေတိုက်တဲ့ဆိုင်ပဲလို့ဟိုကျွန်တော်ပြောချင်တာကဒါကကျွန်တော်တို့ကဟိုစာဖတ်တာဒါလူတွေကိုစာဖတ်ပြတာနော်အဲ့တော့ဘာပဲဖြစ်ဖြစ်ဒီအချိန်ကတော့ကျွန်တော်ကစိတ်လျှော့ချလိုက်ပါတယ်ဝါရောရာသီမှာဖြစ်တာကျွန်တော်တူတယ်ဟိုကမီးထုံရာသီမှာသူက2ကြိမ်ဖြစ်ခဲ့ပြီလေ2ကြိမ်ပေါ့ဗျာ2ကြိမ်လုံးပေါ့နော်2ကြိမ်လုံးကမီးထုံရာသီမှာဖြတ်တန်းခဲ့တိုင်းနော်ဥမာပေါ့1945တော့ဖြစ်တော့လည်းအဖြစ်ဆိုးကြီးပဲနော်အခု2019 2020လဲတကဘာလုံးဖြစ်တာနော်အဲ့ဒါတကဘာလုံးဖြစ်တာပဲနော်အဲ့ဒါဆိုအဲ့ကြားထဲမှာ3ကြိမ်မြောက်မှာ1981ကနေ1983မှာအဲ့ဒီမီးထုံဝါရောရာသီကိုရာဟုဖြတ်တန်းနေတယ်အဲ့တော့ကျတော့ကျွန်တော်တို့အီရန်ပဲဗျအဲ့တော့ကလည်းနော်အီရန်တော်လိုင်းအီရန်နိုင်ငံမှာမင်းမြောင်မြလဲဖြစ်တာပဲအဲ့တော့ကျွန်တော်ငယ်ငယ်ဖတ်ဘူးတယ်ဟာအမေရိကန်တိုင်ယုံဝန်ထမ်းတွေကိုကျွန်တော်တို့ဓာတ်စာကအဖြစ်အီရန်တက်လာတဲ့အစိုးရဖမ်းတာတို့ဘာလို့အဲ့မတိုင်ကာလာတဘယူမတိုင်ခင်ပဲအီရန်ရှားပင်တွေပါပြုတ်ချဘာညာဖြစ်ကုန်တာလေအဲ့လိုလို့မီထုံရာသီမှာလဲထူးခြားတတ်တယ်လို့ကျွန်တော်တို့ကုန်းရာသီရာဟုဖြတ်တန်းလုံးမှာဖြစ်ပေါ်တဲ့ကာလာတဘယုတ်ကလည်းဒါထူးခြားတာပဲအဲ့တော့ကျွန်တော်ပြန်လေ့လာတယ်လေဒါကတော့ကျွန်တော်မိတ်ဆွေတွေမီထုံရာသီမှာသာအဲ့လိုဖြစ်ခဲ့တာနော်ပေါ့ကျွန်တော်တို့ယောဂပြီးရတယ်လူသိရှင်များယောဂပြီးရတယ်မီထုံရာသီမှာရာဟုဖြတ်တန်းတဲ့ကာလာတဘယုတ်ကာလာဝင်းကျင်မှာပဲဖြစ်ခဲ့တာဒီကုံရာသီမှာတော့ဒါအသေးစိတ်ပြန်ပြီးတော့စစ်တာပေါ့ဗျာနော်ကုံရာသီမှာတော့သူကနိုင်ငံကြီးအနေအထားတွေပြောင်းလဲကုန်မှာပဲပြောတာနော်အဲ့လိုပဲပို့ပြီးတော့တွေ့တာပေါ့ဗျာနော်ကျွန်တော်တို့ဒီကုံရာသီမှာကကျွန်တော်တို့ကုံရာသီမှာခုနပြောသလိုပေါ့နော်ကုံရာသီမှာကျွန်တော်တို့6ရက်3လ1988ကနေ23ရက်9လ1989ဒီထဲမှာဗာဒိတ်တွေပါတော့ကိုယ့်အကူတည်တယ်နော်အားလုံးသိကြပါတယ်နော်အဲ့ဒီရှေ့က1969တို့1950တို့ကကျွန်တော်တို့ထင်းထင်းရှားရှားကျွန်တော်ရင်ထဲကိုစွဲနေတော့တဲ့အနေအထားတွေမတွေ့ဘူး1988တော့တွေ့တယ်1988နောက်ပိုင်းမှာ2006 2008ဟုတ်လားနော်အခု2025 2026ဒီကုံရာသီရာဟုကလေနိုင်ငံကြီးတွေကိုပဲပြောတာအဲ့တော့ကျွန်တော်တို့ကမ္ဘာနိုင်ငံကြီးတွေပြောင်းလဲတော့ဖြစ်မှာတော့သိကြတာပေါ့နော်ဒီကုံရာသီကကျွန်တော်တို့မြန်မာနိုင်ငံကြီးကတော့ဒါခုလေရွေးကောက်ပွဲတွေပါနေအပြောင်းလဲလုပ်နေတာပဲလေဟုတ်တယ်မလားနော်အဲ့ဒါကြတော့ကျွန်တော်တို့စိတ်ပူစရာသိမရှိပါဘူးနော်ကျွန်တော်တို့စိတ်ပူစရာမရှိပါဘူးဒါဒီလိုအဲ့ကာလာတဘယုပြီးသွားရင်လည်းအေးချမ်းသွားတာလေအေးချမ်းသွားတာအဲ့တော့လို့ကျွန်တော်အလုံးကြီးကျသွားတယ်နော်ကျသွားတယ်ဒီလောက်ဆိုရင်
ကျွန်တော်နောက်ထပ်ကာလာတပ်ပယုံနဲ့ပတ်သက်လို့ထပ်ပြောစရာရှိသေးတယ်